မင်္ဂလာပါရှင်။အေဂျင့်မြမ channel ကနေပရိသတ်တို့ကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီနေ့မှတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဘုံမင်းနိုင်ရေးသားထားတဲ့မနောမယမောင်ဖြိုးနဲ့အသက်ဝင်သောအိမ်အိုကြီးဆိုတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုနှားစင်ခံစားရတော့မှာဖြစ်ပါတယ်ရှင်။ဇာတ်လမ်းလေးကိုမတင်ဆက်ခင်ပြီးမှကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးခဲ့ကြပါအောင်ရှင်။ကျေးဇူးအများကြီးတင်ပါတယ်။ဇာတ်လမ်းလေးကိုနှားစင်ကြည့်လိုက်ကြရအောင်ပါရှင်။ကျုပ်တို့ဒီနေ့လည်းဇရက်ကွင်းမှာပဲရှိနေသေးတယ်ဗျ။မနေ့အိမ်ယာထားကလေးကဇရက်ကွင်းယာသားတွေအားလုံးယာယီတကြီးအိမ်မှာကျုပ်တို့ကိုတယောက်တစ်မျိုးဧခံနေကြတယ်လေ။တချို့ကလည်းညအဖြစ်ပြက်တွေတယောက်တစ်မျိုးမေးကြတချို့ကလည်းပျောကွာတွေဘာတွေစိတ်ခိုင်းကြနဲ့ကျုပ်ဆိုအတော်လေးကိုနေရခတ်နေတာပါပဲ။အကိုကြီးနဲ့ဟိုနှကောင်ကတော့ညကိစ္စကိုရောင်လို့တော့မပြောနိုင်ကြဘူး။ဘာလို့လဲဆိုတော့သူတို့သေးထွက်ပြီးပစိုးကွက်သွားတဲ့အကြောင်းအလုံးရင်းမိသွားမှာဆိုလိုပါလေကျုပ်ကတော့ယာယီတက်ကြီးအိမ်အပေါ်ထက်ကဖျားခန်းမှာကျုပ်တို့အညာသူအညာသားတွေကတိတ်ကိုအယူတိတော့ဒူးနာခါနာလျောင်းနာကအစပယောကလာစစ်ကြတယ်လေဗျာအခုလေဇရက်ကွင်းကအသက်40ကျော်လူကြီးတယောက်ကကျုပ်ကိုပယောကစစ်ခိုင်းနေတာဗျသူကသူတိုက်ဖွားဖြစ်မယ်ဆိုပြီးတိုက်ဆက်ရှိမရှိစစ်ဆေးကြည့်ချင်လို့ပါတယ်ဗျာဆက်ရဖြိုးရင်ကျုပ်ကိုတိုက်ဆက်ရှိမရှိစစ်ဆေးကြည့်ပေးပါအောင်ဗျာကျုပ်နဲ့ရေးစားဖြစ်တဲ့သူမှန်သမျှခဏပဲပြက်ပြီးအိမ်နှောင်ပြုတ်မယ်ကြံလိုက်တိုင်းအနောက်အဆက်တွေအမျိုးမျိုးဝင်လာတာအခုချိန်ထိကျုပ်တကူတဲ့လူပြိုကြီးဖြစ်နေတာကျုပ်တော့မယိုးဘူးထင်နေမိတယ်ဗျာသူ့စကားကြရတော့သူတို့ရွာဓာတ်တီတွေကမချူပြုံးနေကြတယ်လေဒါပေမဲ့လည်းကျုပ်ကလည်းသူ့စိတ်ချမ်းသာအောင်ဈေးပညာတင်ပေးတဲ့အဖိုးရဲ့တင် जा မှုရစစ်ဆေးပေးရတာပေါ့ဗျာကဲဒီကအကိုကြီးနာမည်ကကျုပ်နာမည်ကဝင်းမြင့်ပါဆရာဝင်းမြင့်ဆိုတော့နင်းနံလိုက်ဆိုဗုဒ္ဓဖူးသားလားဗျဟုတ်ပါတယ်ဆရာကဲဒါဆိုရင်ကျုပ်3ချိန်မေးမယ်ဗုဒ္ဓဖူးသားရဲ့အသက်နဲ့ခန္ဓာပိုင်ဆိုင်မှုအဝဝဆရာကိုအပ်ပါသလားကျုပ်ကအဲ့ဒီလို3ချိန်တိမေးလိုက်တော့သူလဲ3ချိန်စလုံးအပ်ပါတယ်ဖြေပါတယ်ဒီတော့ကျုပ်လဲသူ့ကိုမျက်လုံးအစုံဖိတ်ခိုင်းပြီးဖះကိုအာယုံပြုတ်ခိုင်းလိုက်တယ်တဆက်ထဲမှာပဲကျုပ်လဲသူ့ရဲ့ဦးခေါင်းကိုညာလက်နဲ့အုပ်မိုးပြီးအခုလိုအမိတ်ပြန်ရတာပေါ့ပွင့်တော်မူသောလေးစုဖျားပြည့်စေကဗုဒ္ဓအယဟန္တာအရှင်သူမြတ်တို့ရဲ့တကုတ်တေသောအာနုဘော်ကြောင့်၎င်းမဟာမြိုင်အရေးကိုဝိဇ္ဇာတို့ထွက်ရက်ပေါက်သူတော်စင်ကြီးမြတ်ရဲ့အာနာဆက်ကျုပ်ရဲ့ဆရာအဆက်ဆက်ရဲ့အမိတ်ဗုဒ္ဓဘုဒ္ဓရဲ့ကိုရင်းကိုပါနှစ်ဌာနမှာမကောင်းတဲ့အဖျက်မိတ်စာစက်မှန်သမျှတိုက်ဆက်ရှိကအခုပဲထုတ်ပြီးချုပ်ပြီးဝင်စည်းစိကျုပ်ကအဲ့ဒီလိုအမိတ်ပေးလိုက်တော့ကိုဝင်းမြင့်ရဲ့ခန္ဓာကိုယ်ကြီးကတဆက်ဆက်တုံလာတယ်ဗျဒီတော့အိမ်ပေါ်မှာကြည့်နေကြတဲ့သူတွေကလည်းပါဇက်တွေအဟောင်းသားဖြစ်နေကြတာပေါ့ဗျာသိကြပြီကိုဝင်းမြင့်မှာတကယ်ပဲတိုက်ဆက်ဆိုတာရှိလိမ့်မယ်ကိုဝင်းမြင့်ဆိုတဲ့သူရဲ့အခြေအနေကိုအကဲခတ်ကြည့်နေချိန်မှာပဲသူ့ရဲ့ခန္ဓာကိုယ်ကအရာထက်ပိုပြီးတုံခါလာတယ်ဗျပြီးတော့ပါဇက်ကလည်းတော်တာတကြီးတဟင်းဟင်းအတန်နေထွက်လာရင်ရုတ်တရက်ဆိုသလိုကျုပ်တို့အားလုံးရဲ့ရှေ့မှာပဲထခုန်လိုက်တာဘေးကလူတွေတောင်အောက်ထက်ကိုစင်ပြေးသွားကြတယ်ပေါ့ဗျာအကိုကြီးနဲ့ဟိုနှကောင်ကတော့ကျုံနောက်ွယ်မှာကွယ်နေရင်းနဲ့အတန်မထွက်ပဲကြောက်နေကြတယ်ဗျဒီတော့ကျုပ်လည်းချက်ချင်းပဲမန်ထန်တင်ပေးခဲ့တဲ့အဖိုးဆရာရဲ့အချုပ်မန်တာကိုရွတ်ဆိုလိုက်ရတာပေါ့ဗျာကျုပ်မန်ထန်အစုံမှာပဲကိုဝင်းမြင့်ရဲ့ခုံပေါက်နေတဲ့ခန္ဓာကိုယ်ကြီးဟာရုတ်တရက်တောင့်သွားပြီးလှုပ်ရှားမှုရက်တန့်သွားတယ်ဒါပေမဲ့သူ့မျက်လုံးတွေကတော့หนีလို့ရဲလို့ပြီးတော့မျက်လုံးကြီးတွေကလည်းအရင်အထက်2ဆလောက်ကိုပြူးတယ်နေတာကျုပ်လည်းသူ့ကိုချုပ်နှောင်လိုက်တော့ဒေါသတကြီးပါဇက်ကနေအသက်နဲ့ကြီးနဲ့အခုလိုကျင်းဝါလိုက်တယ်ဗျဟဲ့လူသားပေါက်စလေးမင်းကငါ့ကိုများချုပ်ထားရဲတယ်ပေါ့အခုချက်ချင်းငါ့ကိုချုပ်နိုင်တာဖြီပေးစမ်းကွာဒီအတန်ကအစောကကိုဝင်းမြင့်ရဲ့အတန်မျိုးမဟုတ်တော့ဘူးတုတ်သိတယ်သူ့အတန်ကတောအုပ်ကြီးတစ်ခုလုံးပဲ့တင်ထပ်သွားပြီမဲ့ချင်းတဲ့ဟိမ့်တန်လိုမျိုးကြဲလောင်နေတယ်အိမ်အပေါ်မှာတော့ကျုပ်နဲ့ကြောက်လန့်နေတဲ့အကိုကြီးတို့3ယောက်ပဲကျန်နေခဲ့တယ်ဗျရွာသားတွေအားလုံးကတော့အိမ်အောင်ထက်မှာပဲကျုပ်တို့အခြေအနေကိုအကဲခတ်ကြည့်နေတာပေါ့ဒီတော့ကျုပ်ကအေးစစ်စစ်ပဲအခုလိုအာနာတန်ပါမေးလိုက်တာပေါ့ဗျာအခုဝင်လာတာဘာတူလဲဘာလို့အဲ့လောက်ထိအမျက်ကြီးနေရတာလဲငါဘလူပဲဒီကောင်ကိုစောင့်ရှောက်တဲ့ဘလူပဲလူသားပေါက်စားလေးအခုပဲငါ့ကိုချုပ်ထားတာဖြီးပေးစမ်းငေါ့ရင်ငါအစိုးမစုံနဲ့ဘလူဟုတ်ပြီဒါဆိုမင်းကဒီလူသားနဲ့ဘလို့ပတ်သက်ဆက်နေနေတာလဲဘာလို့စောက်ရှောက်နေရလဲကွကျုပ်ကအဲ့လိုထပ်မင်းလိုက်တော့ခန္ဓာကိုယ်တွန့်ကကျုပ်ရဲ့အချုပ်နှောင်တွေကိုစုံကန်နေတဲ့ဘလူက
တော်သားတကြီးကျုပ်ကိုအခုလိုပြောလာတယ်ဒီလူသားကဘလူးဆေးမိကြောင်ထိုးထားတာဒါကြောင့်ငါသူ့အနားမှာနေရတာဒါပေမဲ့ तू ကမိန်းမတွေနောက်ကိုလိုက်နေတယ်မိန်းမတွေကိုငါအမုန်းဆုံးပဲကွာဒါကြောင့်ဒီလူသားဘယ်မိန်းမနဲ့ချစ်ကြိုက်ငါအဖြတ်ဆေးပြက်တာအိမ်ထောင်ကြမယ်ဆိုတိုင်းလာနောက်ဆက်တယ်အခုချိန်ထိဒီလူကတကူတဲ့လူပြိုကြီးဖြစ်နေတာငါကျေးဇူးပဲကွာဒီဘလူးကအဲ့ဒီလိုရီမောပြောဆိုလိုက်တော့ကျုပ်လည်းသူ့ကိုတီတီငြိမ်ငြိမ်ကြည့်ရင်ထက်ဆင့်အာနာအမိန်ပေးသုံးလိုက်ရတာပေါ့ဗျာကဲဘလူးမင်းဒီလူသားရဲ့ကိုကနေထွက်သွားပြီးနောက်ထပ်မနှောက်ယှက်ပါဘူးလို့ဂရီပေးမယ်ဆိုရင်မင်းကိုအရှုံနောင်ကဖြည့်ပြီးနာကျင်အောင်မလုပ်ပဲသွားခွင့်ပြုမယ်မဟုတ်ရင်တော့ကျုပ်ပညာနဲ့အတင်းအကျပ်စေခိုင်းရမှာပဲကွဘာကွာမင်းကများငါ့ကိုထွက်သွားဖို့ပြောတာလားမထွက်ဘူးဒါငါနေရငါစေးထိုးထားတဲ့ဒီလူသားရဲ့အနားမှာနေရမှာမင်းစမ်းမဲ့ထင်လှုပ်ကြည့်လိုက်လေကွာဘလူးကကျုပ်ဘယ်လိုပဲပြောအချုပ်အနှောင်ခံရတာတော့ခေါင်းမနဲ့ငင်းနေတယ်ဗျို့ဒီတော့ကျုပ်လည်းလဲမှာဆွဲထားတဲ့အဘိုးတိုးပတိနဲ့သူ့ကောင်းကိုစွတ်ချလိုက်တယ်ဗျပူတယ်ကွာမင်းကငါ့ကိုချုပ်ပြီးနှက်ဆက်နေတာပေါ့လှုပ်စမ်းပြီးရင်တော့မင်းငါ့ကိုလှုပ်တဲ့အတွက်တရွာလုံးငါတတ်စားပြမယ်ကွာကျုပ်ကအဘတိုးပတိကုန်းနဲ့စွတ်တာတော့ဒီဘလူးကတင်းခံနေတယ်ဗျဒီတော့ကျုပ်လည်းပတိကုန်းကိုပြန်ယူလိုက်တာပေါ့ဒီကောင်ကြီးကတော့ကျုပ်ကိုစားမတက်ဝါမတက်မျက်လုံးကြီးတွေနဲ့စိုက်ကြည့်နေတာကျုပ်သာသူ့ကိုမန်တန်နဲ့မချုပ်ထားရင်ဘယ်လွယ်မလဲဗျာဟဲ့အောင်ငါ့ကိုလွတ်ဆန်းလို့ပြောနေတယ်နော်မဟုတ်ရင်ဒီကောင်ရဲ့ဥတွေအသေးတွေငါဖောက်စားပစ်လိုက်မှာမင်းကအတော်လေးကိုစိုးရတဲ့ကောင်ပဲကိုကျုပ်ကတက်ညာထားတာကိုအကောင်းမှတ်မနေနဲ့တင်ပါကြည့်စမ်းဒါပါလဲဆိုတာကျုပ်လည်းဝစိမ့်တုတ်ကလေးကိုမြှောက်ပြီးသူ့မျက်လုံးရှေ့တက်တဲ့ကိုပြလိုက်တော့ဝင်ပူးနေတဲ့ဘလူးတောင်မျက်နာတစ်ချက်တော့ပြတ်သွားတယ်အဲ့ဒီအချိန်မှာပဲဝစိမ့်လေးရဲ့အတန်ကိုကျုပ်နားထဲမှာကြားလိုက်ရတယ်ဗျတခင်ဒီဘလူးကအတော်လေးကိုကြမ်းတမ်းတဲ့အဖြက်လက်မိုင်းဘလူးပဲဗျကျုပ်ကိုသူသိတယ်ကျွန်တော်နဲ့ဆိုင်မှာဒီကောင်ကြီးကြောက်လိမ့်မယ်ကျုပ်လည်းဝစိမ့်တုတ်လေးရဲ့အတန်ကိုကြားလိုက်ရတော့တစ်ဆက်တည်းဆိုသလိုဘလူးကိုအခုလိုချဲချောင်းလိုက်တာပေါ့ဒီမှာလက်မိုင်းဘလူးနောက်ဆုံးချိန်ကျုပ်တတိပေးတယ်ဒီလူသားရဲ့ခန္ဓာကိုယ်ကနေချက်ချင်းထွက်သွားနောက်မနှောက်ဆက်တော့ပါဘူးလို့ဂရိပေးမပေးရင်တော့ကျုပ်လက်နဲ့မနှောမရဝိစာတောင်းဝိအစွမ်းပြတာပေါ့ကျုပ်ကအဲ့ဒီလိုဝစိမ့်တုတ်နဲ့ရိုက်မယ်ပြင်တော့ဘလူးကအနှင်းငယ်တုံလုံးသွားပုံကြားတယ်ဒါပေမဲ့ခေါင်းမမာနဲ့ပဲဒါလေးနဲ့ငါ့ကိုထိတ်ထောက်မလို့လားငါဘာမှမကြောက်ဘူးကွာရိုက်ကြည့်လိုက်လေရိုက်ကြည့်စမ်းဝင်ပုံးနေတဲ့ဘလူးကအဲ့ဒီလိုပမာမခံစကားဆိုလာတော့ကျုပ်လည်းဝစိမ့်တုတ်လေးနဲ့ကိုဝင်းမြင့်ရဲ့ကြောပြင်ကိုဖွားလေးတရဆက်ရိုက်ချလိုက်တယ်ဒီတော့ချက်ချင်းဆိုသလိုကိုဝင်းမြင့်ရဲ့ခန္ဓာကိုယ်ကနေအမဲရောင်အခိုးငွေတွေထွက်လာကကျုပ်မြင်လိုက်ရတယ်ဗျတစ်ဆက်ထဲမှာပဲဝင်ပူးနေတဲ့ဘလူးရဲ့အော်တန်ကြီးကကျုပ်တောင်နာကွဲမတက်ကိုထွက်လာတာပဲဗျို့နာလိုက်တာဒါတကယ်ပဲဝိဇ္ဇာတောင်ဝိထပ်မကြိုက်နဲ့တော့ငါအရှုံးပေးပါတယ်မင်းဖြစ်စေခြင်းတဲ့အတိုင်းငါဂရိပေးပါတယ်ပူတယ်အမလေးအေးလာပြီငါတကောတော့အေးခဲ့တော့မယ်တော့ပါတော့ငါကြောက်ပါပြီသူကအဲ့ဒီလိုအရှုံးပေးမှကျုပ်လည်းရိုက်နေတာကိုဇက်လိုက်ပြီကဲဒါဆိုမင်းနောက်ထပ်ဗုဒ္ဓဟူးသားနဲ့မပတ်သက်ရအောင်ခိုးချက်ချင်းဒီရွာကနေဘယ်တော့မှနှောက်ဆက်တာမျိုးလည်းမလုပ်ရဘူးကဲအဲ့ဒီလိုဂရိပေးရင်ငါမင်းကိုနောက်ထပ်ဆက်ပြီးမရိုက်တော့ဘူးငါဘသူ့ကိုမှမနှောက်ဆက်တော့ဘူးလို့ဂရိပေးပါတယ်မင်းရဲ့ဝစိမ့်တုတ်ကငါ့ကိုနားကျင်စေတယ်ဒါပေမဲ့ဘာလဲပြောစမ်းပါငါ့ကိုဒီလူသားရဲ့အနားမှာနေခွင့်ပြုပါသူ့ကိုအနောက်ဆက်မပေးတော့ပါဘူးလူမသိအောင်သူ့ကိုငါစောင့်ရှောက်ပေးနေတာအတော့ကြပြီငါအရင်ဘွားကသူ့ရဲ့ဖေးပါဒီအတွက်ကြောင့်သူ့အနေနဲ့ကြောက်ရောက်တဲ့ခါတိုင်းငါကာကွယ်ပေးတယ်ငါသားဖြစ်တဲ့သူကိုအရင်ဘွားကမိန်းမတွေကြောင့်ငါဒုက္ခရောက်တယ်လို့မျိုးမဖြစ်စေချင်လို့သူ့ကိုမိန်းမတွေနဲ့ပတ်သက်တဲ့အခါငါဝင်ဖြတ်နေတာပါအခုချိန်ထိလဲငါဘသူ့ကိုမှဒုက္ခမပေးခဲ့ဘူးငါ့ကိုမနှင်ထုတ်ပါနဲ့တော့နော်သူကငါသားငါသူ့ကိုစောက်ရှောက်နေတယ်မင်းပြောတဲ့အတိုင်းသူ့ဘဝသူ့အနာဂတ်အမျိုးသမီးတွေနဲ့ပတ်သက်ပြီးငါနောက်ထပ်ဝင်ရောက်ဆွတ်ဖက်တာမျိုးမလုပ်ဘူးလို့ဂရိပေးပါတယ်ဘလူးရဲ့အတန်ကအစောကအတန်မျိုးခတ်ထန်ကြမ်းကြုတ်တဲ့လေးတန်မျိုးမဟုတ်တော့ဘူးသူကကျုပ်ကိုတောင်းဆိုနေတယ်သူပြောတယ်လို့ဆိုရင်အတိတ်ဘဝတစ်ခုကသူ့ရဲ့သားဆိုတော့ကျုပ်လည်းဘာဆက်လုပ်ရမလဲတွေးဝင်နေစဉ်အဲ့ဒီအချိန်မှာပဲဝစိမ့်တုတ်ရဲ့အတန်ကကျုပ်နာတဲ့ကိုပြန်ကြားလာတယ်တခင်ဒီဘလူးကအခုပြောတာတွေမှန်တယ်ကိုဝင်းမြင့်နဲ့ဘလူးကဆက်နေတာသူတို့သားဖားတွေဖြစ်ခဲ့ကြတယ်ဆိုတာတော့သူ့သားကိုစောင့်ရှောက်ခံလိုက်ပါ
လူတွေကိုဒုက္ခမပေးဖို့အတွက်တော့တစ္ဆာဆုခိုင်းရမှာပေါ့ကျုပ်လည်းဝစိမ့်တုတ်လေးရဲ့စကားဆုံးမှာပဲအခုလိုပဲဘလူးကိုပြောလိုက်တာပေါ့ဗျာကောင်းပြီမင်းရဲ့ဂရိစကားကိုကျုပ်လက်ခံတယ်ဒါပေမဲ့တတိထားနောက်တစ်ခါဒီလူသားရဲ့ဘဝမှာဝင်ရောက်ဆွတ်ဖက်တာမျိုးမိန်းမတွေနဲ့ပတ်သက်လို့အနောက်ရှက်ပေးတာမျိုးလုပ်ရင်ကျုပ်ပြန်လာပြီးဝစိမ့်တုတ်နဲ့ထက်ရမယ်သိလားပြီးတော့သူ့ကိုစောင့်ရှောက်တယ်ဆိုပြီးလူတွေကိုသွေးထက်တန်းရွဖြစ်အောင်အသက်ဆုံးရှုံးအောင်လုပ်တာမျိုးတွေမလုပ်ရဘူးလို့ကျုပ်ရှေ့မှာတစ္ဆာဆိုပြီးတစ္ဆာကြီးတောက်ရမယ်ဒါဆိုခမ ्या ကိုနေခွင့်ပြုမယ်ဗျာသိပါပြီဆရာသိပါပြီငါဂရိပေးပါတယ်အခုချိန်ထိလည်းဘသူ့ကိုမှထိခိုက်နာကျင်အောင်မလုပ်ခဲ့ပါဘူးငါသားကိုငါစောင့်ရှောက်ချင်အောင်ပါပဲကောင်းပြီအတင်ပဲလို့အခုပဲတစ္ဆာရေးတောက်ကျုပ်လည်းအဲ့ဒီလိုပြောလိုက်ပြီးဖျားစင်ဘောကတောက်တော့ရေခွက်ကိုယူပြီးဘလူးကိုတစ္ဆာဆိုခိုင်းကတိုက်လိုက်ပါတယ်ဒီတော့ဘလူးကလည်းတစ္ဆာရေးတောက်ကကျုပ်ကိုဥကိုက်ရင်ထွက်သွားတာပေါ့ဗျာဘလူးထွက်သွားတာနဲ့ကိုဝင်းမြင့်လည်းအနောက်ကိုပက်လက်လန်လဲကျသွားတယ်ဗျကျုပ်အကိုကြီးတို့ကလည်းလဲကျသွားတဲ့ကိုဝင်းမြင့်ကိုအတင်းလှုပ်နှိုးလိုက်တော့မှကိုဝင်းမြင့်တတိရလာပြီးကျုပ်ကိုမောကျင်ရင်အခုလိုမေးလိုက်တယ်ဗျဆရာကျုပ်ဘာဖြစ်သွားတာလဲသူ့မေးခွန်းကိုကျုပ်ပြန်မဖြစ်ခင်အယောက်ထက်ကရွာသားတွေအိမ်ပေါ်တက်ကိုတက်လာကြတယ်ဗျပြီးတော့ကျုပ်ကိုလည်းတယောက်တစ်မျိုးချီးကျူးနေကြတာပေါ့ကျုပ်အတွက်ကတော့ယိုးနေပါပြီဗျာကျုပ်သူတို့တွေတယောက်တစ်မျိုးပြောဆိုနေကြတာတွေကယုံမဆိုင်တော့ပဲကိုဝင်းမြင့်ကိုအခုလိုရှင်းပြလိုက်တယ်ကိုဝင်းမြင့်ခမ ्या မှာတိုက်ဆက်မရှိဘူးဒါပေမဲ့ခမ ्या ကိုမှဘလူးစိတ်မြင့်ကြောင်ထိုးထားတယ်မလားဟုတ်ပါတယ်ဆရာဖြိုးကျုပ်အသက်20အရွယ်တော့ထိုးထားတာပါဒီပွဲလဲတပင်ကျင်းပါတယ်ညမှာရွာကိုရောက်လာတဲ့စိတ်မြင့်ကြောင်ထိုးတဲ့သူစီကအလှထိုးထားတာပါအော်ဒါနဲ့စိတ်မြင့်ကြောင်ဆရာကဘယ်ပါကလဲအဲ့ဒါကတော့ကျုပ်လည်းမသိဘူးဗျသူကပွဲလန်းတပင်ကြီးမှာဆိုရင်အဲ့ဒီလိုစိတ်မြင့်ကြောင်အယုတ်တွေထိုးပေးတဲ့သူပဲဖြစ်မယ်ဒါနဲ့ဘာဖြစ်လို့လဲဆရာဖြိုးခမ ्या ထိုးတာလပညာထိုးတဲ့အချိန်က12နာရီတိတိကြလိမ့်မယ်ထင်တယ်ဟာဟုတ်တာပေါ့ဗျကျုပ်ကိုယ်တိုင်အဲ့ဒီအချိန်ရွေးပြီးထိုးလိုက်တာဘာလို့လဲဆိုတော့ကျုပ်အိမ်မက်တစ်ခုကိုအချိန်မှတ်နေလို့အိမ်မက်ထဲကအတိုင်းလှုပ်လိုက်တာလေဟုတ်လားဘာအိမ်မက်လဲဗျကျုပ်လည်းသူ့ရဲ့အိမ်မက်ဆိုတဲ့စကားကိုအတော်လေးစိတ်ဝင်စားပြီးမေးလိုက်တော့သူလည်းဘေးဘက်ကရွာသားတွေကိုကြည့်ရင်တပ်ပြင်းတက်ချက်ချပြီးခုလိုရှင်းပြတယ်ကျုပ်အိမ်မက်ထဲကလူတစ်ယောက်ခဏရောက်လာတယ်သူကကျုပ်ကိုည7နာရီတိတိစိမ့်မြင့်ကြောင်းနဲ့ဘလူးရုပ်ကိုထိုးဖို့အချိန်ပြောတယ်ဗျအဲ့ဒီလိုလုပ်ရင်ကျုပ်ကိုဈေးပွားရေးတွေအဆင်ပြေမယ်တဲ့ဗျပထမမတုံးကတော့ကျုပ်လည်းသတိမထားဘူးပေါ့နောက်တော့တလားတခါဆိုသလိုမှတ်နေတော့ကျုပ်လည်းမထူးတော့ပါဘူးဆိုပြီးဇက်ပွဲရှိတဲ့ညမှာစိမ့်မြင့်ကြောင်ထိုးတဲ့သူတွေတွေ့တော့သူပြောတဲ့အတိုင်း12နာရီတိတိထိုးလိုက်တာပါပဲဗျထူးဆန်းချက်ကတော့ဗျအဲ့ဒီဈေးထိုးပြီးကြတဲ့ကကျုပ်တော်တဲ့ထင်းခုတ်သွားရင်းနဲ့ရွှေထုတ်ကောက်ရတယ်ဗျကျုပ်လည်းမိဘမရှိတော့ဘာကြီးစီစဉ်နေပဲလွယ်ရီဝယ်လိုက်တယ်လယ်တွေကလည်းအဖြစ်ထွန်းချက်ဗျာမိုးနေတဲ့အချိန်ခါဆိုရင်တောင်မှကျုပ်လေကသူများတွေထက်နှစ်ဆတက်တယ်ဗျအော်ဟုတ်မယ်ကိုဝင်းမြင့်ခမ ्या ကိုအိမ်မက်ပေးခဲ့တာကခမ ्या ရဲ့အတိတ်ဘဝကဖခင်မယ်သူကလမိုင်းဘလူးဖြစ်နေတာလမိုင်းဘလူးဆိုတာကတခုခုအပေါ်မှာဆွဲကပ်ပြီးမိခိုးနေတာဒါကြောင့်ခမ ्या ကိုဘလူးစိမ့်မိကြောင်ထိုးခံပြီးခမ ्या အနာနေခြင်းတဲ့သဘောပဲ12နာရီတီတီဘလူးနဲ့ခတ်မိတဲ့အချိန်မှထိုးတော့သူ့အတွက်ခမ ्या အနားမှာနေခွင့်ရသွားတာပေါ့အခုပြဿနာကခမ ्या ပြေဘလူးကခမ ्या ကိုမိန်းမတွေနဲ့မပေါင်းသင်းနိုင်အောင်တားဆီးနေတာသူကမိန်းမတွေကိုမုန်းတယ်တဲ့လေဒါပေမဲ့စိတ်မပူပါနဲ့ခမ ्या နောက်ထပ်အဲ့ဒီလိုမျိုးဆက်မဖြစ်တော့ပါဘူးကျုပ်ကိုအဲ့ဒီလိုဆက်မလုပ်တော့ဘူးဆိုပြီးဂရိပေးသွားတယ်စိတ်ရေးတာနေတော့ဗျာဟုတ်ပြီလားကျုပ်ကအဲ့ဒီလိုလိပ်ပက်လဲအောင်အဆအဆုံးရှင်းပြလိုက်တော့မှကိုဝင်းမြင့်မျက်လုံးတွေပြူးကျဲသွားတယ်အဖေဘလူးကျုပ်ကိုမှကျုပ်အဖေဘလူးရှိနေတာဟုတ်လားဟုတ်တယ်ဒါပေမဲ့သူကခမ ्या ကိုစောင့်ရှောက်နေတာပါဒါပေမဲ့တခုတော့သတိထားရမယ်ခမ ्या ရဲ့ကိုမှဆေးထိုးထားတဲ့ဘလူးရုပ်ကိုဆက်လက်ထိန်းထားရမယ်ခမ ्या ဖေဘလူးကခမ ्या ရဲ့အုတ်ထင်းသူဖြစ်သွားပြီသူ့အတွက်လည်းကုသိုလ်ကောင်းမှုတွေလုပ်ပေးပါကျုပ်လည်းခမ ्या ကသူ့သားဆိုတော့သူ့ကိုနေခွင့်ပေးလိုက်ပါတယ်ဖခင်မြတ်တာဆိုတော့လေခမ ्या နားလည်ရမှာပေါ့ဗျာကိုဝင်းမြင့်ကကျုပ်စကားကိုနားထောင်ပြီးတက်ပြင်းချလိုက်တယ်ပြီးတော့ကျုပ်ကိုဦးချတယ်ဒါနဲ့ကျုပ်လည်းကိုဝင်းမြင့်ပါဝင်ရှိနေတဲ့ရွာသားတွေတည်တည်တဲ့အကြောင်းအရာတွေဘုဒ္ဓတအနေနဲ့အခုလိုရှင်းပြခဲ့ပါတယ်ကိုဝင်းမြင့်ရင်တကယ်တော့ပယောဂဆိုတာကစိတ်ကြောင့်လည်းဖြစ်တယ်ကိုကြောင့်လည်းဖြစ်တယ်နှုတ်ကြောင့်လည်းဖြစ်တာပါပဲကိုစိတ်ထင်တဲ့အတိုင်းအမှန်လို့ယူဆလို့မရဘူးအခုခမ ्या စိတ်ကတိုက်ဆက်ဆိုတဲ့အတွေ့နဲ့ကျုပ်ကိုစစ်ဆေးခိုင်းတယ်တကယ်တမ်းတွေ့တာကခမ ्या ဖေအဆောင်အရှောက်ဘလူပဲသူကခမ ्या ကိုထိခိုက်နာကြအောင်မလုပ်တဲ့အတွက်ပယောဂဆွဲလို့ဆိုလို့မရအောင်စောင့်ရှောက်သူလို့ဆိုလို့ရတယ်ဒီတော့ခမ ्या ဖေဘလူအတွက်ရည်စူးကုသိုလ်များများလေးလုပ်ပေးပါဟုတ်ကဲ့ဆရာဖြိုးဆရာကိုကျေးဇူးအများကြီးတင်ပါတယ်ကျုပ်တသက်လုံးကျုပ်ဖခင်ဆိုတဲ့ဘလူးကိုအနားမှာနေခွင့်ပေးပါတယ်တ
ကျုပ်လည်းအသက်က40ကျော်ပြီဆိုတော့ကိုပိုင်မိသားစုလေးနဲ့နေချင်နေပါပြီဗျာဒီတော့အဖေဘလူးကမနှောက်ရှက်တော်ဘူးဆိုတော့လေကျုပ်သူ့ကိုလက်ခံလိုက်ရမှာပေါ့သူ့အတွက်လည်းဆရာဖြူပြောသလိုကုသိုလ်ကောင်းမှုတွေလုပ်ပေးရမှာပေါ့ဗျာကုံဝင်းမြင့်ကအဲ့ဒီလိုပြောလိုက်တော့မှကျုပ်လည်းဝမ်းသာအားရတာတို့ခေါ်လိုက်မိတယ်သူတို့ကတားအဖပြီးတော့သူ့အဖေဘလူးကလည်းဘသူကိုမှဒုက္ခမပေးတော့ဘူးဆိုတော့ကျုပ်လည်းဘယ်နေရက်ပါမလဲဗျာဒါနဲ့ကျုပ်လည်းနောက်ထပ်အယူသီးတဲ့ရွာသားတွေကိုပယောကစစ်ပေးရင်အချိန်ကုန်နေတာပေါ့အချိန်ကနေလေတောင်စောင်းတော့မယ်ပယောကတရားမှမရှိဘူးဆိုပေမဲ့တယောက်ပြီးတယောက်ချက်ချင်းဆိုသလိုဘိုင်အောင်နာကအစပယောကစစ်နေတာကြာတော့ကျုပ်လည်းစိတ်ပြက်လာမိတယ်ဗျာဒီလိုနဲ့ညနေဆောင်လောက်မှကျုပ်တို့ဇေယကွင်းကနေပြန်ထွက်လာနိုင်ကြတယ်နွားလေးပေါ်ရောက်ပြန်တော့အကိုကြီးနဲ့ဟိုနှကောင်ကကျုပ်ကိုမေကုန်းနဲ့ဆင့်ငါမင်းနေကြတော့ကျုပ်လည်းဖြေနေရတာနဲ့အတော်လေးကိုစိတ်မရှိတော့အဲ့ဒီအချိန်မှာပဲကျုပ်နားထဲမှာမနေ့ကကြားလိုက်ရတဲ့အသက်နဲ့ကြီးတစ်ခုထပ်ပြီးတော့ကြားလိုက်ရတယ်ဗျထပ်သွားစမ်းဒါငါနေရကျုပ်လည်းလန့်သွားတယ်ဒီအတန်ကဇရေကွင်းအနီးတစ်ဝိုက်ကနေပဲထွက်လာတာပဲဖြစ်မယ်ဗျဒီတစ်ခါတော့အတန်ကပိုပြီးရှင်းလင်းကြားရတယ်ကျုပ်အဲ့ဒီလိုအတန်ကိုနားဆွနေတဲ့ချိန်မှာပဲကျုပ်တို့လဲနောက်ကိုလူနှစ်ယောက်အတင်းပြေးလိုက်လာတာတွေ့ရတယ်ဗျဆရာပြိုးရေလှုပ်ပါအောင်ဗျကျုပ်လည်းလှဲမောင်းနေတဲ့ဦးကြီးကိုရက်ခိုင်းလိုက်တော့မှဇေကွင်းမှာစောင့်နေတဲ့ကိုဆွေဆောင်နဲ့သူနဲ့ရတူယောက်ျားတစ်ယောက်ဖြစ်နေတယ်ဗျဆရာပြိုးကူညီပါအောင်ဗျာကျေးဇူးပြုပြီးကျုပ်ကိုကူညီပါအောင်ဗျာကျေးဇူးပြုပြီးကျုပ်တို့အုပ်ဆုံးရွာကလေးကိုလိုက်ခဲ့ပေးပါကိုဆွေဆောင်နဲ့တူပါလာတဲ့သူကအဲ့ဒီလိုပြောလိုက်တော့အကိုကြီးတို့3ယောက်ကလည်းကျုပ်ကိုဘာလို့မလဲဆိုတဲ့မေကုန်းတွေနဲ့ကြည်နေကြတယ်ဒီတော့ကျုပ်လည်းကိုဆွေဆောင်ကိုကြည်တာမင်းကပြလိုက်တယ်တဘောကတော့ဘာဖြစ်လာတာလဲဆိုတာအမူအရာနဲ့မေးလိုက်တာပါပဲနီးလေးဆရာပြို့ရေသူကအခုရဲ့ဝမ်းခွဲရောက်ဖပဲလေသူတို့ကြာမှလည်းအခက်ခဲကြီးမားမားတစ်ခုရှိနေတယ်အခုလေးတည်းမှာဇရက်ကွင်းကိုသူရောက်လာတာနီးလေးဆရာပြို့ရွာကိုရောက်နေတယ်ဆိုပြီးအပြေးလာခဲ့ပြီးမယ်ရှေ့စစ်နောက်စစ်လွဲသွားလို့တိတ်မကြသေးဘူးဆိုလို့အပြေးလိုက်လာတာအော်ဟုတ်လားဒါနဲ့ဒီကအကူကရောဘာကိစ္စရှိလို့ကျုပ်ကိုခေါ်ရတာလဲဆိုတာလေးရှင်းပြမလားကျုပ်ကလဲဘော်ကဆင်းပြီးအဲ့ဒီလိုမေးလိုက်တော့အစောကစကားပြောတဲ့သူလဲကြာနေတဲ့ချွေးတွေကိုတုပ်ပြီးမှစကားဆိုလာတယ်ဗျမောလိုက်တာဆရာဖြိုးရမမီမာဆိုလို့အတင်းပြေးလိုက်လာတာတော့ပါသေးရဲ့အကိုတို့ရွာကအသက်ဝင်နေတဲ့အိမ်အိုကြီးတစ်လုံးရှိတယ်အဲ့ဒီအိမ်ကြီးကညတိုင်းအတန်တွေပေးတယ်ရွာအနောက်လေတော့တွားရမှလမ်းမှာလဲဒီရှိနေတဲ့အိမ်ကြီးဆိုတော့ညဘက်လေတော့တွားတဲ့ရွာသားတွေလဲလေခရီးရဲ့အတွက်အတော်လေးဒုက္ခရောက်နေရှာတယ်ပြီးတော့အိမ်ကြီးရဲ့ခြံထဲကိုလဲနေကင်းဘက်တောင်တရားမှမုံရဲကြဘူးလွန်ခဲ့တဲ့နှစ်လကပဲရွာဦးကျောင်းဆရာတော်ကအင်ကြီးနေရာမှာရိတ်တာကြောင်လေးဆောက်လုပ်မယ်ဆိုပြီးစီစဉ်ခဲ့တယ်။အဲ့ဒီချိန်ကစပြီးအရင်ကအင်ကြီးကိုဝင်မှအတန်ကြားတဲ့အိမ်ကိုကြီးကအခုဆိုရင်ညတိုင်းအတန်နဲ့တင်းနဲ့အော်ဟစ်နေတာတရွာလုံးလေအတော်လေးကိုကြောက်လန့်နေကြတာပေါ့ဗျာ။ကျေးဇူးပြုပြီးအကိုတို့ရွာကိုလိုက်ခဲ့ပြီးအိမ်ကိုကြီးကမကောင်းဆိုးပါးကိုရှင်းလင်းပေးပါဗျာ။သူကအဲ့ဒီလိုပြောပြီးမောနေတဲ့ဟန်နဲ့အသက်ကိုခက်ပြင်းပြင်းရှူနေတယ်ဗျ။ကျုပ်လည်းအကိုကြီးနဲ့ဟိုကောင်နှကောင်ကိုကြည့်လိုက်တော့သူတို့မျက်လုံးတွေကလိုက်မသွားဖို့တားမြစ်နေတယ်လို့ရှိနေတယ်။ဒါပေမဲ့လည်းကျုပ်ကတော့အခုလိုပဲဆုံးဖြတ်ချက်ချလိုက်တယ်။ကောင်းပြီဗျာ။ဒါဆိုလဲဒီကအကိုတို့ရွာကိုကျုပ်လိုက်ခဲ့ပါမယ်။ကဲလှဲပေါ်တက်ဗျာ။သိမကြခင်မောင်တော့မှာဆိုတော့အချိန်မဆွဲပဲခုပဲသွားမယ်။ကျုပ်လည်းအဲ့ဒီလိုပြောလိုက်တော့မှကိုဆွေဆောင်တို့2ယောက်လည်းလှဲပေါ်တက်လိုက်ခဲ့ကြတယ်။ဒီတော့လှဲပေါ်မှာမောင်သူအပါဝင်လူ6ယောက်ဆိုတော့ပူးကတ်နေတာပေါ့ဗျာ။လေးလေရင်အောင်မလွတ်လပ်တော့တဲ့အနေအထားမျိုးဗျ။ကျုပ်ကတော့ရှေ့ရပဲဤပဲ့သွားနေတဲ့နားနှကောင်ကိုတနာနေမိတယ်ဗျဇေယကွင်းနဲ့အုံဆုံးရဆိုတာတိတ်တော့မဝေးလာပါဘူးဗျနှမိုင်းကြော်ခရီးပဲရှိတာကျုပ်တို့နားလဲကလေးကလည်းရွာကိုမပြန်ပဲအုံဆုံးရဘက်ကိုပြန်လဲလာခဲ့ကြတယ်တောအုပ်ကြားတဲ့ကဖောက်ထားတဲ့လမ်းလေးအတိုင်းပဲကျုပ်တို့လဲကလေးကတက်ပြေးရွှေ့လျားနေတယ်ကောင်းကင်မှာလည်းစီးစာချင်းရောက်လို့နေပြီအဖေနဲ့အမေတို့လည်းအခုလောက်ဆိုအတော်လေးစိတ်ပူနေကြမယ်ဆိုတာကျုပ်သိတယ်ဒါပေမဲ့လည်းလူတွေကိုကူညီတတ်တဲ့ကျုပ်အခုလိုမျိုးလူတွေရဲ့အခက်အခဲတွေကိုဖြေရှင်းနေရတာကိုပဲပီတိဖြစ်နေမိတာတော့အမှန်ပဲဗျဒီတခါတော့အသက်ဝင်နေတဲ့အင်ဟိုကြီးကဘယ်လိုမျိုးပြဿနာတွေယူဆောင်လာမလဲကျုပ်တို့ရှေ့ဆက်ရမယ့်ခေတ်ကဘယ်လိုများဖြစ်မလဲဆိုတာကိုတော့ကျုပ်တို့တွေးရင်းနဲ့ကိုအတော်လေးစိတ်လှုပ်ရှားနေမိတယ်ဗျအကိုကြီးတဲ့ဟိုနှကောင်ကတော့စိတ်ထဲမှာကျုပ်ကိုချိန်ဆဲနေလိမ့်မယ်လို့တော့ကျုပ်ထင်မိတယ်ဘာလို့လဲဆိုတော့သူတို့ကကျုပ်ကိုတယောက်ပြီးတယောက်မျက်စောင်းတစ်ခဲနဲ့ကြည့်နေကြတာကိုနမိုင်ကျော်ခရီးဆိုတော့ဖြက်လန်းသုံးပြီးမောင်းလာခဲ့တော့ကျုပ်တို့မမောင်းခင်မဲ့အုံဆုံးရကိုရောက်တယ်အုံဆုံးရတက်ကြီးကိုယ်တိုင်ကြွားထိတ်မှာဦးစီးပြီးကျုပ်တို့ကိုကြိုးဆိုနေကြတယ်ဗျ
ဒါနဲ့ပဲကျုပ်တို့လည်းလဲဘော်ကဆင်ပြီးဇရက်ကွင်းရလဲမောင်းလိုက်ဖို့တဲ့ဦးကြီးကိုဂျေစုတေးချောင်းပြောပြီးပြန်လွှတ်လိုက်ရတယ်ဗျကျုပ်တို့အုံဆုံးရလာလူကြီးအိမ်ကိုလိုက်လာခဲ့ကြတာပေါ့ဗျာသူ့အိမ်ကခြေတန်းရှိခက်မြင့်မြင့်အိမ်လေးစောက်ထားတယ်ဗျအိမ်ရောက်တက်မှာတော့ဂရင်တွေမိဖို့ကြောင့်တွေကလည်းဟာလာဟင်းလင်းပဲကျုပ်တို့ရွာတစ်လျှောက်ကရှောက်လာခဲ့တဲ့ခါမှလဲအုံဆုံးရွာကအိမ်တော်တော်များများကခုလိုပဲခြေတန်းရှိအိမ်တွေပဲဗတ်ဆန်ချီတဲ့သူတွေကတော့အသားထက်အုတ်တက်တဲ့အိမ်ကိုစောက်ကြတယ်အောက်ခြေခြေတန်းရှိအသားတန်ကြီးတွေကလည်းအတော်လေးကိုခိုင်ခန့်မယ်လို့ထင်တယ်ဗျအပေါ်ပိုင်းတွေကတော့အုတ်အင်္ဂလိတွေနဲ့ခိုင်ခိုင်မာမာကိုတိဆောက်ထားကြတာကျုပ်တို့ကြောက်ချောင်းရွာမှာကအိမ်တွေနဲ့ဆိုရင်တခြားစီပါပဲဗျဒါကလည်းသူတို့ရွာရဲ့ဓလေ့အရာစောက်လို့ချင်းပဲဖြစ်မယ်ဗျရွာလူကြီးကလည်းပတ်စံရှိတဲ့ပုံမှာပဲသူ့အိမ်ကလည်းအုတ်တက်ထက်အသားတစ်ထက်စောက်ထားတဲ့အပြင်ခြံဝင်းတဲမှာလည်းနွားတွေအများသားပြီးတော့စပားကျိတ်ဆက်ကလည်းရှိနေသေးတယ်အပြင်မန်းဆိုရင်တော့တောကြပေမဲ့ဒီရွာလေးရဲ့တောင်သူလုပ်ငန်းတွေကအတော်လေးကိုဖြစ်တော်မဲ့ပုံပါပဲကျုပ်တို့ရောက်ချင်းမှာပဲသမင်းပွဲနဲ့တန်းပြီးတော့ဧည့်ခံကြတယ်အုံဆုံးရွာသားတွေရဲ့စေတနာကလည်းဇရက်ကွင်းရွာသားတွေနဲ့ရင်ပေါင်တန်းလို့ရတယ်ဗျတဲ့အိမ်ကိုဟင်းတက်ခွက်အပြေးလွှားကိုယူပြီးလာကြတော့ကျုပ်တို့၄ယောက်လဲခေါင်းတောင်မဖော်နိုင်ပဲအတင်းကိုလွှေ့ကြတော့တာပေါ့ဗျာဟင်းခွက်တွေအများကြီးတဲ့ကကျုပ်ကငရုတ်သီးထောင်းကိုအတော်လေးဂရင်းတွေ့တယ်ဗျစားနဲ့ငရုတ်သီးရဲ့ပြင်တကြားပါထည့်ထားတော့ဆက်တလို့ချိုးတလို့နဲ့ကျုပ်ဆိုငရုတ်သီးထောင်းပဲစားနေလို့ရွာသားတွေတယောက်တစ်မျိုးအားမလို့အားမရပြောနေကြတယ်ဗျအကိုကြီးတို့၃ယောက်ကတော့အစီတစ်ထက်အသားတစ်ထက်ဝက်သားဖက်ကြီးတွေကိုခတ်ပြီးလက်နဲ့အားရပါရစားနေကြတာမြင်ရတော့ရွာသားတွေကိုယ်တိုင်တော့သူတို့ပကံတဲ့ဟင်းတွေခတ်ထက်ပေးနေကြတယ်ကျုပ်ကတော့ဒီနေ့အသားမစားဘူးဆိုလို့သူတို့ကျုပ်ပကံတွေကိုဟင်းတွေဘယ်သူမှထက်မပေးရဲကြတော့ဘူးပေါ့ဗျာကျုပ်တို့စားတော့ပြီးစီးတဲ့အခါမှာတော့အိမ်ရောက်တဲ့ကတင်လင်းမှာပဲထိုင်နေကြတယ်ဒီတော့ရွာသားတွေတယောက်တစ်မျိုးဈေးတက်ညက်ဖယိုယုံပြောင်းမှုတော့မြေပဲပြုတ်ထိုင်းရီချုံမုတ်အပါဝင်သူတို့ဒေတာထွက်စားစရာတွေကိုဗကံလေးတွေနဲ့ဆူလာကထက်ပြီးတော့ဧည့်ခံကြတယ်အတော်လေးကိုအဝစ်ကြည့်တဲ့ရွာလေးပါပဲဗျာကျုပ်လည်းအဲ့ဓာတွေတခုမှမစားချင်တော့ဘူးဗျထမင်းစားပြီးရင်ကွန်းလေးဝါရရင်ကျုပ်အတွက်ဂရင်းရခါနေတယ်လို့မျိုးဖြစ်နေတော့အာမနာပဲကုန်းစီလားလို့မေးယုံရှိသည်ရွာတကြီးကုန်တဲ့အင်းပေါ်ထက်ကပြေးတက်ကဂုံးရိတ်ကလေးကိုယူပြီးချပြီးတယ်ဗျဒီရွာသားတွေရဲ့အဲဝစ်ကြည်မှုကတော့အမခန်းပါပဲဗျာဒါနဲ့ကျုပ်လည်းကွန်းရဲ့ဘူးလေးကိုဖွင့်ကြည့်လိုက်တော့ကွန်းရက်ကနည်းနည်းကျန်းနေဗျကျုပ်ကလည်းကွန်းကျန်းလဲစားတဲ့ကောင်ဆိုတော့ထုံးစေးအချိုးကျထည့်ပြီး200ထက်ဗဆက်ထက်ထိုးထည့်လိုက်တယ်ဗျပြီးတော့စားကျင်တဲ့သူကိုကြည့်နေတဲ့အကိုကြီးဘက်ကိုကိုရင်လေးဖဲ့ပြီးကျုပ်ကတော့အိမ်အိုကြီးအကြောင်းကိုရွာတကြီးနဲ့အခုလိုမေးလိုက်တယ်ကဲဗျာစားလို့တောက်လို့ပြီးသွားပြီဆိုတော့တကြီးတို့ရွာကအကူအညီတောင်းတဲ့အိမ်အိုကြီးအကြောင်းကိုပြောပြပါအောင်ကျုပ်ကကို3-4ချက်ဝါရင်အဲ့ဒီလိုမေးလိုက်တော့အညာသားပြီရွာလူကြီးကအပေါင်အရင်တက်တန်နဲ့ရှင်းပြရတာပေါ့ဗျာပြောရမယ်ဆိုရင်အဲ့ဒီအိမ်အိုကြီးကတကြီးတို့ရွာနောက်ဘက်လေကွင်းတွေသွားတဲ့ဘက်မှာရှိတာပါဆရာလေးရဲ့ဦးကြီးတို့အဖိုးလက်ထက်ကလေးကရှိနေတယ်လို့ဆိုရမယ်အိမ်ကြီးရဲ့တမိုင်းအစပြောရရင်တော့ဦးကြီးတို့ရွာကိုဂျပန်နေရောက်လာတာကစရမယ်ဗျအော်ဟုတ်လားဗျဒါနဲ့ကျုပ်နားလေအောင်တေချာရှင်းပြပေးပါအောင်ဦးကြီးတို့အဖိုးလက်ထက်ကဒီရွာကတိတ်မစီကောင်းအဖိုးကတကြီးပဲလေတကယ်တော့အိမ်အိုကြီးရှိတဲ့ခြံကအဖိုးရဲ့ခြံပဲဒီနေ့ဂျပန်တွေရောက်လာတော့စကန်းချဖို့နေရာတောင်းကြတယ်အဲ့ဒီချိန်တုန်းကရွာအခုလောက်မစီကတော့ဂျပန်တွေအတွက်နေစရာအိမ်ရန်လို့ကြီးကြီးမားမားမရှိကြဘူးလေဒါနဲ့ပဲအဖိုးကြံကြဲကြီးတဲ့မှာအိမ်တလုံးဆောက်ဖို့ဂျပန်တွေကအမိတ်ပေးလိုက်ကြတယ်အဲ့ဒီတုန်းကရွာနဲ့တောနဲ့မခွဲရတော့ရွာသားတွေလည်းတောတွေကတစ်ပင်ကြီးတွေကိုခုတ်ပြီးလက်သမားဆရာတွေနဲ့အိမ်ကြီးကြီးတစ်လုံး2ရက်အတွင်းစောက်ပေးကြတယ်ဆိုပါတော့ဟုတ်ပါပြီဗျာဦးကြီးအဲ့ဒီအိမ်ကြီးကအခုအိမ်ဟိုကြီးပဲဆိုတာမလားဟုတ်တာပေါ့ဆရာလေးရဲ့အိမ်ကြီးစောက်ပြီးစီးတာနဲ့ဂျပန်နေနေကြတယ်သူတို့ကထုံးစံအတိုင်းရွာကိုနှိပ်စက်ကြတာပေါ့ထိုင်ဘက်တနေ့မှာပဲအိမ်ကြီးမှနေတဲ့ဂျပန်တွေညာရင်းချင်းပြေးသွားကြတယ်ဦးကြီးအဖိုးအပါဝင်အားလုံးကလည်းဘာကြောင့်ဂျပန်တွေပြေးသွားတယ်ဆိုတာတော့မသိကြဘူးလေပေါ့အော်ဟုတ်ဦးကြီးအဲ့ဒီမှာပဲဂျပန်တွေပြေးသွားတော့အဖိုးတို့မိသားစုလည်းအိမ်ကြီးစီကိုပြောင်းပြီးနေခဲ့ကြတာပေါ့ဒီတော့မှဂျပန်တွေပြေးသွားတဲ့အကြောင်းအရင်းကိုအဖိုးတို့ကသိလိုက်ကြတယ်ဆိုပဲညဘက်လေးရောက်ရောအိမ်ကြီးတစ်ခုလုံးတုံခါရမ်းပြီးအတန်နဲ့ကြီးနဲ့ထတ်သွားအော်တန်နေအဖိုးကြားလိုက်ရတယ်ဒါနဲ့ပဲအဖိုးတို့လည်းညာတွင်ချင်းမူလာအိမ်ကိုပြေးလာခဲ့ကြတာပေါ့ကွယ်ရွာတကြီးဦးကြီးကအဲ့လိုပြောပြီးမောသွားဟန်နဲ့အေးနေတဲ့ရင်လေးချမ်းတစ်ခွက်ကိုတောက်လိုက်တယ်ပြီးမှဆက်လာတယ်အဲ့ဒီကလေးကအဲ့ဒီအိမ်ကြီးမှာဘယ်သူမှမနေခဲ့တာအခုချိန်ထိပါပဲအဖိုးသေးသွားလို့အဖေလက်ထက်တောင်အိမ်ကြီးကိုရောင်လို့တောင်မသွားရကြဘူး
ဒီလိုနဲ့ပဲအိမ်အိုကြီးဖြစ်လာတာပေါ့အိမ်အိုကြီးကလူတွေကြောက်ရင်အတန်ပေးပြီး6လက်ပေးမယ်ရိုးရိုးတတန်ရှန်ချစ်ကိုဖျက်ရောက်ရင်တော့အတန်ပါတန်းမှမပေးဘူးဒီနေ့မှာတော့ရွာရဲ့အရက်သမားတွေလမ်းကစားလုပ်ရင်အရက်သမားဖိုးပြင်းဆိုတဲ့ကောင်တယောက်တည်းအိမ်အိုကြီးကိုထွက်သွားခဲ့တာအဲ့ဒီမှာပဲဒီကောင်ယူသွားတာပဲဆရာကြီးအခုတော့သူတည်သွားပါပြီသူမတခင်ပြောသွားတာကတော့အိမ်ကြီးကမိုးပေါ်ပြန်နေတယ်အတန်တွေလည်းပေးတယ်အမလေးဆိုပြီးတရွာလုံးကိုပတ်ပြေးနေတော့တာပဲအဲ့ဒီဖေးရက်တွေကလွန်ခဲ့တဲ့နေ့20ကဖြစ်သွားတာပါဆရာအော်ဟုတ်ပြီတကြီးဒါဆိုရင်အိမ်အိုကြီးမှာမကောင်းတာတစ်ခုခုရှိနေတော့မှအမှန်ပဲဗျာဒါပေမဲ့သူ့အိမ်တဲကိုဝင်မှ6လက်နာဆိုတော့ဘာပြဿနာမှမရှိလာဘူးလို့ကြောက်ထင်တယ်ဗျအော်ဟုတ်တကြီးဒါဆိုရင်အိမ်အိုကြီးမှာမကောင်းတာတစ်ခုခုရှိနေတာတော့အမှန်ပဲဗျာဒါပေမဲ့လေသူ့အိမ်တဲကိုဝင်မှ6လက်နာဆိုတော့ဘာပြဿနာမှမရှိလာဘူးတော့ကြောက်ထင်တယ်မဟုတ်သေးဘူးဆရာလေးကအရင်ကလိုမျိုးအိမ်ကြီးတဲကိုဝင်မှ6လက်တာမျိုးဦးကြီးတို့အတွက်ကိစ္စမရှိပါဘူးအခုကတစ်လလောက်ရှိပြီညာတိုင်းကျိန်းဝါတန်တက်ခောက်တန်တွေကြားနေရတဲ့ပြေအိမ်ကြီးကတတုံးတုံးအတန်တွေပေးနေတော့အိမ်ကိုကြီးအနာကအိမ်တွေကလူတွေလည်းမနေရဲကြတော့ဘူးလေအော်ဟုတ်လားဗျဒါဆိုရင်တော့အန်ဒီရရှိတာပေါ့ဗျာဒါနဲ့အရှင်တို့ကအဲ့လိုမ6လန့်ပဲအခုမှဘာလို့6လိုက်ရတာလဲဦးကြီးကျုပ်ကအဲ့လိုမေးလိုက်တော့ရွာတကြီးဦးကြီးကလည်းတက်ပြင်းတစ်ချက်ချပြီးအခုလိုစကားဆိုလာခဲ့တယ်ဗျအဲ့ဒါကလည်းဦးကြီးရဲ့တရားရိပ်သာဆောက်လုပ်ခြင်းနဲ့စိတ်ကြောက်ပါပဲဦးကြီးအဖိုးအဖေတို့ရဲ့အမွေဆိုတော့ဦးကြီးပိုင်နဲ့ခြံတဲ့အိမ်လို့ဆိုရတယ်လေဗျာဒီတော့ဦးကြီးလည်းတရားရိပ်သာဆောက်ဖို့ရွာဦးကျောင်းဆရာတို့ကိုရှောက်လိုက်တယ်ဆရာတော်လည်းနေကင်းဘက်မှာပဲအိမ်ဟိုကြီးကိုသွားပြီးတရားဟောတယ်မေတ္တာတော်ကမ္မထမ်းနေစီဖြန်းပြီးအိမ်ဟိုကြီးကစောက်ရှောက်တွေကိုအမျှပေးဝေတယ်အဲ့ဒီအချိန်မှာပဲတဟီးအော်မီတန်တွေကြားလိုက်ရပြီးအိမ်ဟိုကြီးကခုံပေါက်ကတဒုံဒုံတတိုင်းတိုင်းအတန်နေပြီးတော့ဆရာတော်တောင်ပြန်ပြေးရတဲ့အထိပါပဲဆရာရဲ့အဲ့ဒီဖေးရက်တွေကလွန်ခဲ့တဲ့2လကပါပဲအိမ်ဟိုကြီး6လန့်ကျုံးသွားနေတာက1လလောက်ရှိပြီဆရာဖြိုးကုညီနိုင်ရင်ကုညီပေးပါကွယ်ဦးကြီးမသေးခင်လေးတရားရိပ်သာမြင်ကျင်သေးတယ်ဟုတ်ပါပြီဗျာကျုပ်တို့ဒီညပဲအိမ်ဟိုကြီးကိုသွားမယ်ကျုပ်ကအဲ့ဒီလိုပြောလိုက်တော့အကိုကြီးတို့3ယောက်ဟဲမဆောင်နိုင်ပဲကြောက်လန့်တဲ့ကြားတယောက်တမျိုးကျုပ်ကိုမသွားဖို့တောင်းဆိုကြတယ်ဗျမလုံးနဲ့လေညီလေးရဲ့ဆရာတော်တော်ပြေးရတယ်ဆိုတော့ဒီကောင်ကြီးကအတော်လေးကိုကြမ်းလောက်တယ်ဟုတ်တယ်ကိုဖြိုးညီလေးကတော့မလိုက်ရဲဘူးနော်မင်းညကလည်းတရေပေါက်စလေး6လို့အသက်မပြောက်တာတော်သေးတယ်ဟုတ်တယ်ကိုဖြိုးချက်ပြားပြောတဲ့အတိုင်းပဲကျွန်တော်တို့ကကိုဖြိုးလို့အစွမ်းရှိတာမဟုတ်ဘူးဒီတော့ကျွန်တော်လည်းမလိုက်ရဲဘူးဗျဒီတက်ကတော့အကိုကြီးတို့3ယောက်တစ်ချိန်လုံးမကြောက်တဲ့ပုံစံနဲ့နေခဲ့တဲ့များအခုလိုဖွင့်ချလာတာပေါ့ကျုပ်လည်းသူတို့ကိုကြည့်ပြီးတနာလာတာနဲ့ကျုပ်တယောက်တည်းသွားမယ်လို့စိုးပြတ်လိုက်တယ်ဗျရပါတယ်အကိုကြီးတို့ရာကျုပ်တယောက်တည်းပဲသွားပါမယ်အကိုကြီးတို့ပြောတာလည်းမှန်တယ်အသက်ဝင်နေတယ်ဆိုတော့အိမ်ဟိုကြီးကအန်ဒီရဲ့ဆိုတာကခုချိန်ထိဘာမှရှင်းရှင်းလင်းလင်းမသိသေးဘူးဆိုတော့ကျုပ်သေးချာစဉ်းစားမိတဲ့အခါအကိုကြီးတို့အတွက်စိတ်မချရပါဘူးဗျာဒါဆိုလဲညီလေးရာအကိုကြီးတို့လည်းညီလေးကိုစိတ်မချဘူးနေကင်းဘက်မှာပဲသွားကြမယ်လေညီလေးအကိုကြီးကကျုပ်ကိုချော်ပြီးပြောတယ်ဗျဒီတော့ကျုပ်လည်းအကိုကြီးကိုအခုလိုပြန်ပြောလိုက်တယ်လေစိတ်မပူပါနဲ့အကိုကြီးရာကျုပ်အကြောင်းကိုအကိုကြီးတို့သိပဲမလားမင်းညကဇရက်ကွင်းရမကောင်းဆိုးဝါးတွေနဲ့မက်ဖွဲဝါကိုတော့ကျုပ်ဆုံးမနိုင်သေးတာပဲဗျာအင်ကိုကြီးမှရှိတဲ့ကောင်ကိုတော့ကျုပ်အေးဆေးနိုင်မှာပါကဲပါဘသူမှစိတ်မပူနဲ့ကျုပ်တယောက်ထဲသွားမယ်ဗျကျုပ်လည်းအဲ့ဒီလိုပြောလိုက်တော့အကိုကြီးလည်းဒစွတ်တိုးဆန်နဲ့ကျုပ်အကျင့်ကိုသိတော့ဘာမှစမပြောတော့ဘူးဗျဒီမှာပဲကျုပ်လည်းအုံစိုးရတဲ့ကျူရဲ့အင်အပေါ်ထက်ဖျားခန့်ကိုတယောက်ထဲတက်လာခဲ့တယ်ဖျားစင်ရှိမှကျုပ်ဖျားရှိခိုးတယ်ပြီးတော့ပြဿနာရဲ့အရင်းမြစ်ကိုတေချာစစ်ဆေးကျင်တာနဲ့ဝက်စိန်တုတ်ကလေးကို3ချက်ပေါ်လိုက်တယ်တခင်ကျွန်တော်ကိုမေးမလားလို့စောင့်နေတာတခင်မေးချင်တဲ့အဖြစ်ကိုကျွန်တော်သိတယ်အခုရွာတော်ရှင်ကျွန်တော်ကိုပြောပုံရဆိုရင်အိမ်ဟိုကြီးမှာရှိနေတဲ့ကောင်ကသူရောင်နဲ့ဆိုးတကောင်ပဲတခင်ဟင်သူရောင်နဲ့ဆိုးဟုတ်လားဝက်စိန်တုတ်လေးသူရောင်နဲ့ဆိုးဆိုတာဘလို့ကောင်မျိုးလဲသူရောင်နဲ့ဆိုးဆိုတာကသူရောင်တစ်ပင်တွေကိုဗိမ္မာန်လှုပ်ပြီးနေကြတဲ့မိစ္ဆာတကောင်လို့ဆိုလိုလို့ရတယ်ဗျအခုသူရောင်နဲ့ဆိုးကကျွန်းသူရောင်ပင်မှာရှိတဲ့နတ်ဆိုးပဲတခင်ကျွန်းသူရောင်ပဲဆိုတာကတစ်မှာတပင်လိုပဲအသားပါတယ်အခွန်ပါတယ်အိမ်ဆောက်လို့ရတဲ့ကျွန်းပင်တွေနဲ့ခက်ဆင်ဆင်ပဲသူ့မှာကျွန်းပင်နဲ့မတူတဲ့ထူးခြားတာကအရွက်တွေကကျွန်းရွက်တွေလိုခက်ဆူဆူရားတာမျိုးမရှိဘူးကျွန်းပင်တွေလိုအတိမသိဘူးအဲ့ဒါကိုတော့ဂမ်ဘီယာနယ်ပယ်ရကျွန်းသူရောင်ပင်လို့ခေါ်တာပေါ့တခင်သူရောင်တစ်ပင်တွေကအမျိုးမျိုးရှိတယ်လူသူသွားလာနေတဲ့တောနတ်တွေထဲမှာပဲရှိကြတတ်တယ်တခြားရောင်သူရောင်ထန်းသူရောင်ငပြောသူရောင်ဂမုံသူရောင်ဝါသူရောင်နေလည်းရှိတာပါပဲ
ဝက်စိန်လေးကဘယ်ညာရန်ရင်အဲ့ဒီလိုရှင်းပြလိုက်တော့ကျုပ်လည်းသူ့ကြောင့်ပင်နေမှန်းသိအောင်ဘယ်လိုကြည့်ရမလဲဆိုပြီးမေးလိုက်မိတယ်ဒီတော့ဝက်စိန်တုတ်လေးကအခုလိုဆက်ဖြေလာတာပေါ့ဗျာသူရောင်ပင်တွေအကြောင်းကိုနောက်မှရှင်းပြမယ်သခင်အလွယ်ဆုံးမှတ်ထားမှာကလူသူရောက်ပေါက်နေတဲ့တောနယ်ပိုင်းမှာတပင်နဲ့ပေါက်နေတဲ့ငပြောပင်ထမ်းပင်အဲ့နှမျိုးဆိုရင်တော့သူရောင်ပင်တွေလို့ပြောလို့တေချာတော့ရှိတယ်ဘာလို့လဲဆိုတော့အဲ့ပင်တွေကလူတွေရှိတဲ့အချက်မှာပဲစိုက်ပျိုးမှပေါက်တတ်ကြတယ်လေအော်ဟုတ်ပြီဝက်စိန်လေးอ่ะဒါဆိုရင်အခုအိမ်ဟိုကြီးဟာကျွန်းသူရောင်ပင်နဲ့စောက်ထားလို့သူရောင်နှစိုးကစောက်လန့်နေတာပေါ့ဟုတ်လားဟုတ်တယ်တခင်တချင်းကဒီရွာသားတွေကတော်ထဲမှာအပင်ခုတ်ရင်သူရောင်နှစိုးနေတဲ့တစ်ပင်ကြီးကိုခုတ်ပြီးအိမ်ဆောက်တဲ့ထဲသုံးမိလိုက်တယ်လေအခုအိမ်ဟိုကြီးရဲ့အောက်ခြေတိုင်လေးဖက်မှာအရှိမြောက်အရက်ကတိုင်ကကျွန်းသူရောင်နှစိုးပိတ်မယ်ကျွန်းသူရောင်တိုင်လုံးပဲတခင်သူ့မှာထူးခြားတာကတခြားအောက်ခြေအသားတိုင်တွေလိုမျိုးချောက်မနေဘူးတဘာဝတစ်ပင်ရဲ့တိုင်စိမ့်ဆိုပြီးတော့လမ်းဆန်းနေတယ်ဘယ်နဲ့ပဲကြာကြာသူ့အခက်ကိုခွာရင်အဆေးကြတယ်ဗျအော်ဟုတ်ပြီဝက်စိန်လေးဒါဆိုကျုပ်အနေနဲ့ဒီညမသွားပဲမနေ့မှရွာသားတွေနဲ့တိုင်ပဲပြီးအိမ်ရောကြီးကိုဖျက်ဆီးပစ်လိုက်မယ်ဆိုရင်ဟာမကြဘူးတခင်အဲ့လိုလို့မကြဘူးအခုဟာသူရောင်တစ်ပင်ကတာမန်လူတို့အမြင်သာအင်ချင်းရင်အသားတိုင်ကျွန်တော်အယုံထဲမှာတော့တစ်ပင်ကြီးကြီးတပင်အောင်ဖြစ်နေတဲ့အထိကြီးထွားနေပြီဗျတခင်ဖျက်ဆီးလို့တော့ရမှာမဟုတ်ဘူးဒါပေမဲ့တခုတော့ရှိတယ်အဲ့ဒါကသူရောင်နှဆိုးကိုလူတွေမမြင်ရအောင်အသက်ရှင်နေတဲ့သူရောင်တစ်ပင်ကိုပြန်ယူပြီးထွက်သွားဖို့စိတ်ခိုင်းရမယ်နီလန်းတစ်ခုပါပဲအဲ့ဒါဆိုကျုပ်ဒီညပဲထိုအိမ်အိုကြီးကနေထွက်သွားခိုင်းလိုက်ရမလားဝက်စိန်လေးဒါနဲ့သူ့ရဲ့အစွမ်းကရောဘယ်လောက်ရှိမလဲကျုပ်အဲ့ဒီလိုမေးလိုက်တော့ဝက်စိန်လေးကလည်းချက်ချင်းဆိုသလိုနတ်တငယ်လေးရဲ့ဖြစ်ပြောင်းလိုက်တယ်ဗျဒီတော့ကျုပ်လည်းအော်နေတဲ့အချိန်မှာပဲပြောင်းလဲသွားတဲ့နတ်တငယ်လေးကကျုပ်ကိုစကားဆိုလာခဲ့တယ်မလွယ်ဘူးတခင်သူ့အစွမ်းကအတော်လေးကိုကြင်ပါပြီကျွန်တော်တော့သူ့ကိုနိုင်ဖို့တိတ်တော်မသေးချဘူးဘာလို့လဲဆိုတော့တခင်ကကျွန်တော်ရဲ့အရင်ကတခင်လိုမျိုးတီလာတမာရီနဲပါတော့ကျွန်တော်ရဲ့အစွမ်းကအပြေအဝအသုံးချလို့မရအောင်ဒါပေမဲ့လည်းအဲ့ဒီကောင်ကြီးကိုတော့ဒီကနေနှင်မကြမယ်အခုသူအတော်လေးစိတ်ဆိုးနေတဲ့တခင်သူရောင်နှဆိုးတွေစိတ်ဆိုးရင်တရွာလုံးကိုအညှိုးထတတ်တယ်ကျွန်တော်တို့သာအလာနောက်ကျရင်ရှင်တန်နေတဲ့သူရောင်တစ်ပင်ကြီးကချန်ပီယံကိုအကိုင်းတစ်ခုကြော်တာနဲ့တရွာလုံးကိုပြက်စီးလို့ရပြီလေအခုကျွန်တော်မြင်နေတာဂျပန်ရဲ့တွင်းသူရောင်အကိုင်းဖြာတွေကချန်ပီယံကိုထွက်တော့မှာဗျနတ်တငယ်လေးကအဲ့လိုရှင်းရှင်းလင်းလင်းပြောလိုက်တော့ကျုပ်လည်းတရွာလုံးကိုလည်းစိတ်ပူသလိုနတ်တငယ်လေးကိုလည်းစိတ်ပူမိတယ်ဗျဘာလို့လဲဆိုတော့ကျုပ်ကိုယ်တိုင်ကတိလတမာရီနဲပါတဲ့အတွက်သူကိုယ်တိုင်လည်းအစမ်းသိမ့်မထက်ပဲဖြစ်နေတယ်ဆိုလို့လေတဆက်တည်းလဲကျုပ်ကလည်းအသက်နဲ့လောင်းချိတ်ထက်ပြီးစွန့်စားရမှာပဲမဟုတ်ဘူးလားဒီလိုနဲ့ပဲကျုပ်နဲ့နတ်တငယ်လေးတို့ဒီညပဲနတ်သူရောင်စိုးကိုရင်ဆိုင်ဖို့အတွက်အသေးစိတ်တိုင်ပင်ကြခဲ့တယ်အချိန်အတော်လေးကြာသွားတဲ့ထက်ပါရဲ့ဖျားစင်ဘော်ကကျုပ်ထွန်းထားတဲ့6လက်မှာဖျားတိုင်အထူကြီးတောင်အရေးပြောသွားခဲ့ပြီဗျနတ်တက်ကလေးကလည်းဝက်စိန်တုပ်လေးပြန်ဖြစ်သွားခဲ့ပြီဒါနဲ့ပဲကျုပ်လည်းဝက်စိန်တုပ်လေးကိုကန်ရင်အိမ်ရောက်ထက်ကအကိုကြီးနဲ့ရွာသားတွေရှိရာကိုဆင်းလာခဲ့တယ်ကျုပ်အိမ်ရောက်ကိုရောက်တော့အတော်လေးမှောင်နေခဲ့ပြီကျုပ်ဆုံးဖြတ်ချက်တွေကမှန်ကန်တယ်ဆိုတာကျုပ်ထင်တယ်ကျုပ်အားလုံးကိုအကျိုးတင်ကြောင်းတင်ပြောပြီးဒီညတယောက်တည်းသွားမယ်ဆိုတော့တယောက်တစ်မျိုးစိတ်ပူပြီးတားခဲ့ကြတယ်အကိုကြီးနဲ့ကြက်ပြားတို့ကလည်းကျုပ်တကယ်သွားတော့မယ်ဆိုတော့သူတို့လည်းကြောက်ကြောက်နဲ့လိုက်မယ်ပြောကြတယ်ဗျကျုပ်ကတော့သူတို့ကိုခေါ်လို့မရဘူးဆိုတာသိတယ်ဘာလို့လဲဆိုတော့အသက်ဝင်နေတဲ့အိမ်ဟိုကြီးမှာရှိနေတဲ့သူရောင်နဲ့ဆိုကအတော်လေးကိုအစမ်းထက်တယ်လေဗျဝက်စိန်တုတ်လဲနိုင်ဖို့မသေးကြသလိုကျုပ်လည်းအသက်ရှင်ပြီးပြန်ထွက်လာနိုင်ဖို့ကမသေးကြဘူးလေမဟုတ်ဘူးလားဒီတော့ကျုပ်လည်းတယောက်တည်းပဲအိမ်ဟိုကြီးရှိရာကိုထပ်သွားခဲ့တာပေါ့ညာလည်းအတော်လေးကိုတိတ်ဆိတ်နေခဲ့ပြီကျုပ်လက်ထဲမှာလည်းဝက်စိန်တုတ်ကလေးကိုတင်းတင်းကြပ်ကြပ်စုပ်ကင်ထားတယ်ကျုပ်ရဲ့စိတ်သက်ကကေတရာစာချင်းတင်မင်းတစ်ကောင်လိုမာကြောနေပြင်မယ်ကျုပ်ရဲ့နှလုံးသားကတော့မျက်ရည်တွေကြားကကြံနေခဲ့တဲ့အကိုကြီးတို့မျက်နှာကိုပြန်မြင်အောင်တော့ဝမ်းနည်းနေတယ်လို့ဖြစ်လာတယ်ဗျဘာပဲဖြစ်ဖြစ်ကျုပ်ဆုံးဖြတ်ချက်မှန်ကန်နေတရွာလုံးဖြတ်စည်းမဲ့အရေးသာသနာရိပ်သာရှင်တန်ပြန့်ပွားရဲ့အတွက်အသက်နဲ့ပေးဆက်ရမယ်ဆိုရင်တော့မုံမြတ်တဲ့သေဆုံးခြင်းအတွက်နောင်တရစရာမရှိဘူးလေမဟုတ်ဘူးလားဘာကြီးတို့ရေအဖိုးဆရာတို့ရေကျုပ်ဒီတခါတော့မသေးကြတဲ့တက်ပွဲကိုစိန်တော့ရရမယ်ဗျာတကယ်လို့ကျုပ်မအောင်မြင်ခဲ့တဲ့အခါဘာကြီးတို့နဲ့အဖိုးဆရာတို့ရဲ့လမ်းစဉ်ဆက်မလျှောက်နိုင်ခဲ့ရင်ကျုပ်ကိုခွင့်လွတ်ကြပါနော်မနှောမရမောင်ဖြိုးနဲ့အသက်ဝင်နေတဲ့အိမ်ဟိုကြီးဆိုတဲ့ဇလန်းလေးကတော့ဒီနေရာမှာပဲအဆုံးသက်လိုက်ပါပြီရှင်နောက်လာမယ့်စာစဉ်73မှာတော့မောင်ဖြိုးနဲ့နတ်တငယ်လေးတို့နတ်ဆိုးသူရောင်ကိုအနိုင်တိုက်နိုင်မလားဘယ်လိုမျိုးဆုံးရှုံးမှုတွေရှိမလဲဆိုတာကတော့ဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်ဇလန်လေးကိုဆုံးထိလိုက်ပါနားဆင်အားပေးခဲ့ကြတဲ့
ပရိသတ်တူးချင်းစီတိုင်းကိုလည်းထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ပရိသတ်အားလုံးကျမ်းမာချမ်းသာတော်မူကြပါစေရှင်